ရန်ကုန်တိုင်းဒေသကြီးမြောက်ပိုင်းခရိုင်လှိုင်းသာယာမြို့နယ်မှာတရုတ်နိုင်ငံသား၅ဦးနဲ့စကဲပြန်တဦးတို့ကိုလောင်ကစားမှုနဲ့တပ်ဆိုင်ရာရဲတပ်ဖွဲ့ကဖမ်းဆီးခဲ့တယ်လို့သိရပါတယ်။လှိုင်းသာယာမြို့နယ်၄ရပ်ကွက်ရွှေနှင်းစီနှစ်လန်းကတရုတ်နိုင်ငံသားတဦးနေထိုင်တဲ့နေအိမ်မှာလောင်ကစားမှုပြုလုပ်နေတယ်လို့သတင်းရရှိတာကြောင့်တပ်ဆိုင်ရာရဲတပ်ဖွဲ့တာဝန်ရှိသူတွေကစက်တင်ဘာလ၅ရက်နေ့ကတွားရောက်စစ်ဆေးခဲ့တာဖြစ်ပါတယ်။အဲ့ဒီလိုစစ်ဆေးရမှာဆက်သွယ်ရေးဝန်ထမ်းတဦးဖြစ်တဲ့တရုတ်နိုင်ငံသားရှာဟိုင်ဘိုရဲ့နေအိမ်မှာသူနဲ့အတူအခြားတရုတ်နိုင်ငံသား၄ဦးနဲ့မယန်းကုန်းမြို့နယ်မှာနေထိုင်တဲ့စကပြန်အမျိုးသမီးတဦးတို့ကိုတွေ့ရှိဖမ်းဆီးရမိခဲ့ပါတယ်။ဒါအပြင်သူတို့နဲ့အတူလျှက်စစ်သုံးမှာကြောက်စဲကုန်တစ်ခုနဲ့ဆက်ဆက်ပစ္စည်းတွေလောင်းချင်းငွေကျပ်55သိန်း8000တရုတ်ယွမ်ငွေ14,800ယွမ်တို့ကိုလည်းသိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်။အဲဒါကြောင့်လောင်းကစားမှုပြုလုပ်ခဲ့တဲ့တရုတ်နိုင်ငံသား9ဦးနဲ့စကပြန်တို့ကိုလိုင်းသာယာမြို့မှာရဲစခန်းမှာပ1896မြင်းဆောင်2016လောင်းကစားဥပဒေပုံမှာ73ကကြီးမြင်းဆောင်14ကကြီးနဲ့အမှုဖွင့်ကအရေးယူဆောင်ရွက်မှုတွေဆက်လက်လှုပ်ဆောင်နေတယ်လို့လည်းသိရပါတယ်။